ကဲအားလုံးမင်္ဂလာပါအဆရာမပြောမယ့်အကြောင်းအရာလေးကနော်အမေကပြောသောကံကြမ္မာနဲ့ရဲတဲ့အကြောင်းလေးပါအဲ့တော့တလဒါရဲ့အဟောပါတလဒါလို့ပြောတော့ဆရာမဘယ်ကနေအစယူတာလဲဆိုတော့လပြည့်တဲ့ရက်ကနေပြီးတော့နောက်ထပ်လမပြည့်ခင်အထိအချိန်ကိုတလဒါသတ်မှတ်တယ်အဲ့ဒီကာလမှာဖြစ်မဲ့ကံကြမ္မာအဟောဖြစ်ပါတယ်အဲ့တော့တလဆိုတာဘယ်ချိန်ကနေဘယ်ချိန်အထိအကြပြောမယ်ဆိုရင်တော့လရဲ့တကယ်စွမ်းအားပြည့်မဲ့အချိန်ဖြစ်တယ်နော်၁၈ရက်လာမယ့် March လ၁၈ရက်နေ့လည်တနာရီ၄၅မိနစ်၅စက္ကန့်ကနေ April လ၁၈ရက်နေ့နော်နာနဲ့တနာရီမတိုင်ခင်အတွင်းအချိန်အားဖြင့်29ရက်ကြာပါတယ်အဲ့ဒီ29ရက်ကာလမှာနော်ဖြစ်မဲ့ကံတရားကိုမိမိရဲ့အမည်နာမနဲ့နော်နားထောင်ပေးသွားရမှာဖြစ်တယ်ခုနေ့ကဆရာမကိုဟိုဒီအမည်နာမနဲ့ပတ်သက်တဲ့အဟောတွေဟောမယ်ဆိုတော့ဆရာမကနာမည်တွေလာပြောတယ်ဆရာမကအဲ့လိုနာမည်တွေကိုကြည့်ပြီးတော့ပြန်ဟောပေးမှာမဟုတ်ပဲမိမိရဲ့အမည်နာမဟာဘာလဲနော်ဘလို့အမည်နာမလဲဘယ်နာမည်နဲ့ဘယ်နံနဲ့အဖွင့်ထားပြီးပေးထားတဲ့အမည်နာမလဲဆိုတာကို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 ပြန်ဆန်းစစ်ပြီးတော့မိမိနဲ့သက်ဆိုင်တဲ့ဟောတွေကိုနားထောင်သွားရမှာဖြစ်တယ်အဲ့ဒီနေရာမှာဥပမာဆိုကြပါစို့နာမည်ဟိုတော့စာရွက်ထဲမှာတော့ရေးထားတယ်ဒါပေမဲ့အဲ့ဒီစာရွက်ထဲမှာနာမည်ကထားပါတော့စနေနေနဲ့အဖွင့်ထားရတဲ့နာမည်ဖြစ်ပေမဲ့ကိုကိုတကယ်ခေါ်နေတာကဥပမာဖြူဖြူလို့ခေါ်နေတယ်ပိုးပိုးလို့ခေါ်နေတယ်ဂျာတာပရိနံနဲ့ပဲအဖွင့်ထားပြီးခေါ်နေကြတယ်ဟိုစာရွက်ထဲမှာရှိနေတဲ့စနေနေနဲ့အဖွင့်ထားတဲ့နာမည်ဟာဘယ်သူမှအသုံးမပြုဘူးဆိုရင်အဲ့ဒီဂျာတာပရိနံအဖွင့်ထားတဲ့နာမည်ပိုင်ရှင်တွေကိုခေါ်တဲ့ခေါ်ဖို့ပဲနားထောင်သွားရဖြစ်ပါတယ်နော်အဲ့လိုလေးနားလည်ပေးပါအဲ့တော့ယုံသမားတွေဝန်ထမ်းတွေတရားဝင်เนาะ officially ပေါ့ဟိုယုံမှာဆက်ရက်ဆက်တန်းနဲ့မှာနာမည်စရင်ပါနေတဲ့ပုံကုတ်တွေကတော့အပြင်မှာဘလို့ပဲခေါ်ခေါ်မိမိလုပ်နေတဲ့အလုပ်ပတ်ဝန်းကျင်မှာဒီနာမည်နဲ့စရင်သွင်းထားတာဖြစ်တဲ့အတွက်မိမိယုံအဖွဲ့အစည်းတွေမှာပါတဲ့เนาะအမည်နာမရဲ့အဖွင့်နံကိုပဲယူပြီးတော့နားထောင်အောင်မှာဖြစ်ပါတယ်เนาะဟုတ်အဲ့တော့ဆရာမကအဲ့ဒီအဟောလေးတွေကိုစပြီးတော့ပြောပြပေးချင်ပါတယ်အဲ့ဒီလိုပြောပြပေးဖို့အတွက်ကိုဆရာမဘာကိုယူလဲဆိုတော့အခုလာမယ့်လာပြည့်နေ့အချိန်ကာလเนาะ၁၈ရက်နေ့မှာလာပြည့်မယ့်အချိန်ကာလကောင်းဝင်ရာသီဆက်လုံးကြီးမှာတည်ရှိနေတဲ့ဂျိုရီနက္ခတ္တရဲ့တည်ရှိမှုကနေအမည်နာမပိုင်ရှင်တွေကိုဘယ်လိုအကျိုးပေးမလဲဆိုတော့ဆရာမတွက်ချက်ပြီးဟောမှာဖြစ်တယ်အဲ့တော့အဲ့လိုတွက်ချက်ပြီးဟောဖို့အတွက်ကိုဆရာမအမည်နာမဆိုတဲ့အကြောင်းလေးကိုအတိုးချုပ်ကလေးအနည်းငယ်ပြောချင်တယ်เนาะအဲ့ဒါကဘာလဲဆိုတော့အမည်နာမဆိုသည်မှားအမိတွေကတနင်္ဂနွေတင်းလာအင်္ဂါဘုရုကြာသွေးတောက်ကြစနေဆိုပြီးတော့သူ့ဆိုင်ရာဆိုင်ရာနော်ဟိုဂျီးတွေနဲ့နော်တွဲဖက်ပြီးပေးထားတဲ့အမိနာမတွေရှိတယ်။ဥပမာတနင်္ဂနွေဆိုလို့ရှိရင်နော်ဟိုအနဲ့ပေးတယ်နော်အာအာအီအီဥဥအေအေပေါ့နော်တနင်္ဂနွေဆိုပေးတယ်။အဲ့တော့တနင်္လာဆိုရင်လည်းကခခကန်ကပေါ့။အဲ့တော့အဲ့လိုပေးထားတဲ့နေရာမှာဆိုကြပါစို့နော်မိမိရဲ့ကန်တရားမှာတနင်္လာချိုးကြီးကအားနေနေရက်သားနဲ့တနင်္လာချိုကြီးဟာသူ့ဇာတာမှာသူ့ကံတရားမှာအစင်မြဲလိုက်ပါပြီဆိုချိုပေးမယ်ဆိုတာကိုတွေ့နေရက်နဲ့သူ့ရဲ့အမည်နာမကိုချမ်းချမ်းခင်ခင်လို့နော်အဲ့ဒီလိုမြန်တနင်္လာနံကိုအထက်ကထားပြီးတော့နော်ပေးခဲ့မယ်ဆိုရင်အဲ့ဒီတနင်္လာချိုကြီးကပေးတဲ့အားနဲ့ချက်တွေဟာဒီအမည်နာမကိုအခေါ်ခံရတဲ့အချိန်ကာလတွေသူ့ရှိမှာအကျိုးသက်ရောက်နေလိမ့်မယ်နော်အဲ့အဲ့ဒီသဘောလေးရှိတယ်ဒါအမည်နာမရဲ့သဘောအကျဉ်းမြင်လေးအခြေခံပြောပြပေးတာအဲ့တော့အဲ့ဒီလိုပဲအခုလည်းကောင်းကင်ရာသီဆက်လုံးကြီးမှာယက်တီလာတဲ့အဲ့ဒီနေ့မှာယက်တီလာတဲ့ဂျိုရီရဲ့တီရှိမှုအရာဘယ်နှစ်နံနဲ့အမည်နာမပိုင်ရှင်တွေဟာဘလို့အကျိုးသက်ရောက်မှုတွေဖြစ်မယ်ဆိုတာကိုနောက်ထပ်လပြည့်မတိုင်ခင်အထိအချိန်ကာလအတွင်းရဲ့နော်အဟောတွေဆရာမဟောပေးမှာဖြစ်ပါလေဟုတ်ပြီအဲ့တော့မိမိရဲ့အဟောကိုမိမိနားထောင်ပေးသွားဖို့ဖြစ်ပါလေနော်စပြောပါပြီအမည်နာမမှာတနင်္ဂနွေနံနဲ့အဖွင့်ပေးထားတဲ့အမည်ပိုင်ရှင်နေဥပမာနော်အောင်တို့ဦးတို့အေးတို့အစရှိတဲ့ဖြစ်မှာနော်ပေးထားတဲ့ပုံကိုဟာဆရာမပြောတဲ့ကာလနော်တလတာ29ရက်ကြာတဲ့ဒီဘက်လာပြည့်18ရက်နေ့ကနေ April 19လာပြည့်မတိုင်ခင်ကြာကာလအတွင်းဟောဟုတ်ပြီနော်နောက်ထပ်မပြောတော့ဘူးနော်ဒီအဟောကအဲ့ဒီကာလအဲ့တော့တနင်္ဂနွေနံနဲ့အမည်ကိုအဖွင့်ပေးထားတယ်အဖွင့်ဆိုတာထိတ်ဆုံးစလုံးနော်အဲ့တော့ကံကောင်းခြင်းတွေရောက်လာမဲ့အမည်ပိုင်ရှင်တွေဖြစ်ပါတယ်တနင်္ဂနွေနဲ့အဖွင့်ပေးထားတဲ့ပုံကိုယ်ရင်းဟာကံကောင်းခြင်းတွေကိုရောက်ရှိလာမဲ့အချိန်ကာလဖြစ်ပါတယ်
เนาะဝင်နှန်းနေဆိုရင်ယာဒူးတိုးတာတဲ့အခွင့်အရေးတိုးပြီးခန်းစားရတာတွေဖြစ်မယ်ကာလဖြစ်တယ်လို့ဖော်ပြပါတယ်เนาะလက်မှတ်ရေးထိုးပြီးလုပ်ရတဲ့ကိစ္စတွေမှာခိုင်ခိုင်မာမာအကျိုးခန်းစားခွင့်တွေရရှိမယ်ကာလဖြစ်တယ်လို့အဲ့ဒီတနင်းငွေနန်နဲ့အမည်ကိုအဖွင့်ပေးထားတဲ့ပုံကိုယ်တွေမှာအဲ့လိုအကျိုးသက်ရောက်မှုရှိရလို့ဖော်ပြပါတယ်အဲ့တော့အဲ့ဒီပုံကိုယ်တွေဟာကုသိုလ်ရေရရအနေနဲ့မလုပ်သင့်တာလဲဆိုတော့เนาะတလတာလုံးဆောင်ရွက်ရမယ်အစီအရင်နဲ့မွေးနေ့ဆောင်ရွက်မယ်အစီအရင်ကုသိုလ်နှစ်မျိုးကိုပြောမှာဖြစ်ပါတယ်เนาะတလတာလုံးဆောင်ရွက်ရမှာကတော့ငွေရောင်ရှိတဲ့စက္ကူဒါမှမဟုတ်ပိဿအဲ့ဒါကိုခင်းပြီးတော့အဲ့ဒီအပေါ်မှာတောက်တော်ရေဖန်ခွက်၃ခွက်ကိုရေပြည့်ထည့်ပြီးဖျားရှင်ကိုကတ်လှူတဲ့ကုသိုလ်ကိုเนาะအခုဆရာမပြောတဲ့တလတာ29ရက်ကြာတဲ့ကာလတစ်ချောင်းလုံးနေ့စဉ်ရက်ဆက်မပြတ်ဆောင်ရွက်ပေးသွားဖို့ဖြစ်ပါတယ်အပတ်စဉ်မိမိရဲ့မွေးနေ့เนาะအဲ့ဒါကြတော့မွေးနေ့ကိုပြောတာเนาะဥပမာတနင်္ဂနွေနေ့အဖွင့်နဲ့ပေးထားပေးမယ်ကိုကတနင်္လာသားသမီးဖြစ်နေမယ်ဆိုရင်တနင်္လာနေ့ကိုလုပ်ရမယ်เนาะမွေးနေ့ကိုပြောတာအပတ်စဉ်မွေးနေ့အတိုင်းမှာတော့ဂျုံနဲ့ပြုတ်လုတဲ့မုတ်နဲ့အတူတွဲပြီးတော့နွားတို့တစ်ခက်ကိုပြင်ဆင်လို့ဖျားရှင်ကိုအာယုံကတ်လှူတဲ့ကုသိုလ်ကိုပြုလုပ်ပေးသွားရမှာဖြစ်ပါတယ်အဲ့ဒါဟာတနင်္ဂနွေနံနဲ့နာမည်ကိုအဖွင့်ပေးထားတဲ့ပုံကိုဖြစ်ပါတယ်နောက်တစ်ခုဆက်ပြောပါမယ်တနင်္လာနံနဲ့အမည်ကိုအဖွင့်ပေးထားတဲ့ပုံကိုနော်တနင်္လာနံကခကကငါနော်ကခကကငါနဲ့အမည်အဖွင့်ပေးထားတဲ့ပုံကိုဆရာမကုနာပြောပြပြီနော်ကိုယ့်ရဲ့နာမည်ကစာရွက်ထဲမှာပဲရှိတယ်ဘယ်သူမှမခေါ်ဘူးဆိုရင်ခေါ်တဲ့နာမည်ကိုပဲယူရမှာဖြစ်ပါတယ်ဟုတ်ပြီအဲ့ဒီအမည်ပိုင်ရှင်ဟာတရင်ငောင်းလေးရောက်လာမဲ့ချိန်ကာလဖြစ်တယ်လို့ဒီ29ရက်ကြာတဲ့ကာလကိုဖော်ပြတယ်။အချင်းငယ်တွေရှိကအကူညီတောင်းတာတဲ့ကိစ္စတွေအဲ့ဒီဒီကာလထဲမှာအဆင်ပြေမဲ့ချိန်ကာလဖြစ်တယ်လို့တွေ့ရပါတယ်။ကောင်းမွန်တဲ့ကာလပါ။ဝမ်းသာစရာကောင်းတဲ့ကာလဖြစ်ပါတယ်။နော်။အဲ့တော့ပြုလို့ရမယ်ကုသိုလ်အစီအရင်ကတော့ရေရကတလတာလုံးအဖြူရောင်စက္ကူဒါမှမဟုတ်အဖြူရောင်ပိဿဆရာမကတော့စက္ကူထဲပိဿကိုခင်းစေချင်တယ်နော်စက္ကူဆိုလို့ရှိရင်ရေဆိုရင်နော်ပျက်စီးလွယ်လို့ပါပိဿကိုခင်းစေကြပါတယ်နော်အဲ့တော့အဖြူရောင်ပိဿကိုခင်းပြီးဖះရှင်ကိုတောက်တော်ကြီးဖန်ခွက်၃ခွက်နဲ့ပြန်ဆင်ပြီးအဲ့ဒီဖြူရောင်ပိဿပေါ်မှာတင်ပြီးဖះရှင်ကိုတောက်တော်ကြီးကတ်လှုပ်တဲ့ကုသိုလ်ကိုပြုလုပ်ပေးပါပြီးရင်တော့အပတ်စဉ်မွေးနေ့တိုင်းမှာဆန်နဲ့ပြုလုပ်တဲ့မုတ်ရဲ့နွားတို့တစ်ခွက်ပြန်ဆင်ပြီးဖះရှင်ကိုအာယုံချိန်မှာကတ်လှုပ်ပေးဖို့ဖြစ်ပါတယ်နော်ဒါတနင်္လာနဲ့နဲ့အဖွင့်အမည်နာမပေးထားတဲ့ပုံကိုဖြစ်ပါတယ်။နောက်အင်္ဂါနံနဲ့အမည်ကိုအဖွင့်ပေးထားတဲ့ပုံကိုဥမာဆရာမလို့ပေါ့ဆုဆုလားနော်။နောက်ပြီးတော့အာညိုညိုတို့နော်ဆိုဆိုတို့နော်ဟိုဇင်မာတို့စသဖြင့်ပေါ့နော်။အဲအဲ့လိုမျိုးလေးဒါတိတ်မှာပါနော်ဆရာမကတော့နည်းနည်းထပ်ရှင်းပြတာ။အဲ့တော့အင်္ဂါနံနဲ့အမည်နာမကိုအဖွင့်ပေးထားတဲ့ပုံကိုအလောက်ကိုင်အခွင့်အရေးတွေအလွန်ကောင်းတဲ့လဖြစ်လိမ့်မယ်တဲ့ဒီလနော်အင်္ဂါနံအဖွင့်နဲ့အမိပေးထားတဲ့ပုံကိုဒီလဟာအလုံကိုင်းအခွင့်ရေးအလုံကောင်းတဲ့လဖြစ်ပါလိမ့်မယ်အဲ့တော့အင်တာဗျူးဖြေဆိုတာတွေစာမေးပွဲဖြေဆိုတာတွေအတွက်အလုံကောင်းတဲ့အချိန်ကာလဖြစ်ပါရဲ့နော်ခရီးတို့တစ်ခုကိုလည်းတွားရလိမ့်မယ်အဲ့ဒီခရီးကနေပြန်လာရင်ပိုပြီးထူးခြားတဲ့အောင်မြင်မှုကောင်းချိုးသတင်းကောင်းတွေခံစားခွင့်ကောင်းတွေရရှိမှာဖြစ်တယ်လို့ဖော်ပြပါတယ်ဒီတစ်ခါတော့အင်္ဂါနံအဖွင့်လေးတွေကန်ကောင်းသွားတယ်နော်အဲ့တော့အင်္ဂါနံနဲ့အမည်နာမကိုအဖွင့်ပေးထားတဲ့ပုံကိုယ်တွေကန်ကောင်းတဲ့လလို့ပဲဟောဆိုရမှာပါနော်အဲ့တော့အဲ့ဒီပုံကိုယ်တွေကကန်ကောင်းခြင်းတွေပိုကောင်းဖို့အတွက်ပြင်ဆင်ရမယ်အစီအရေးရေတရားကိုလည်းဆရာမပြောပေးပါမယ်ပြုလုပ်တဲ့နာကပန်းပွင့်အခက်အစင်ပါတဲ့ပိဿနော်ဆရာမတို့ကဖြူရောင်တို့ဝါရောင်တို့ဘာတို့မဟုတ်ဘူးရောင်မဟုတ်ဘူးနော်အကြောင်းဆုံးပန်းပွင့်အခက်ဘာညာပါမယ်ပေါ့အစင်ပါတဲ့ပိဿအဲ့ဒီပိဿလေးကိုခင်းမယ်နော်အဲ့တော့ဖြစ်နိုင်တော့ဆရာမလေးပိဿကိုခင်းလို့ဆိုတဲ့နေရာမှာဒါရိုက်ဖះเจ้าတော်ရဲ့ဒီနော်ဟိုငုံင်းပေါ်မှာခင်းတာထက်ကိုအဲမိမိဒီတောက်တော်ရေ၃ခွက်စာတင်လို့ရတဲ့ကျွေးပကံများနည်းနည်းကြီးကြီးလေးပေါ်မှာအဲ့ဒီပိဿလေးကိုခင်းပြီးတော့မှအဲ့ဒီအပေါ်မှာတောက်တော်ရေ၃ခွက်ကိုဖန်ခွက်၃ခွက်နဲ့နော်ဆရာမကတော့ဘယ်လိုလုပ်လဲဖိုခနောက်ဆိုင်လေးပြင်ပါလေနော်ဖိုခနောက်ဆိုင်လေးပြင်ပြီးတော့ဆရာမဖះရှင်ကိုအဲ့လိုကတ်လှုပ်ပါတယ်နော်အဲ့တော့အဲ့ဒီလိုကတ်လှုပ်ရမယ်ဘယ်လိုပိဿလဲဆိုတော့ပန်းပွင့်အပွင့်အခက်အစင်တွေပါတဲ့ပိဿနော်အဲ့ဒီပိဿလေးကိုပကံပြားပေါ်မှာခင်းပြီးရင်တော့အဲ့ဒီပေါ်မှာတောက်တော်ရေ၃ခွက်ကိုတင်ပြီးတော့ဖះရှင်ကို
ောက်တော်ကြီးကတ်လှူရမှာဖြစ်တယ်။ဘင်းရဲ့အပစင်မွေးရင်နေ့တိုင်းကတော့ဘာလို့ရမလဲဆိုတော့ဖယားရှင်ကိုနည်းနည်းအာယုံနိုင်နွားတို့တစ်ခွက်နော်ပြင်ဆင်ပြီးအာယုံချင်းကတ်လှူရမှာဖြစ်တယ်။သူကနွားတို့ပဲပါတယ်။ဒါပေမဲ့တခုလှုပ်ရမှာကအဲ့ဒီမွေးရင်နေ့မှာပဲနှက်နှက်တည်ရဲ့နော်နှက်တည်ရဲ့အိမ်ပေါ့နှက်အိမ်စာအိမ်တွေမှာနော်ဇပနံဇပတွဲတွေကိုလှူထမ်းပေးဖို့ဖြစ်ပါလေ။နော်ဒါအမိနာမမှာအင်္ဂါနံနဲ့စပြုပြီးတော့เนาะအင်္ဂါနံအဖွင့်နဲ့အမိပေးထားတဲ့ပုံစံလေးဖြစ်ပါတယ်เนาะနောက်ဘောဓုနံနဲ့เนาะအစပြုပြီးတော့အမိပေးထားတဲ့ပုံစံလေးเนาะအမိပေးထားတဲ့ပုံစံလေးဆိုတာအဲ့ဒီအမိဟာတကယ်အသုံးပြုရမယ်เนาะအသုံးပြုတဲ့အမိမျိုးပဲဟိုယူရမှာဖြစ်တယ်เนาะဘောဓုနံအဖွင့်နဲ့เนาะဘောဓုနံနဲ့အမိကိုအဖွင့်နဲ့ပေးထားတဲ့ပုံစံလေးပါအဲ့ဒီအမိပိုင်ရှင်တွေဟာမိမိရဲ့အိမ်ရောအကြည့်အကဲတွေကြောင့်တော့စိတ်တော့ကဖြစ်ရမယ်အချိန်မျိုးဖြစ်စေတတ်တယ်လို့ဒီအချိန်ကာလကိုဖော်ပြပါတယ်ဒီအချိန်ကာလဆိုတော့18ရက်နေ့ကနေပြီးတော့နောက်ဧပြီလ19မတိုင်ခင်ကိုပြောတာဖြစ်ပါတယ်နော်နောက်ပြီးတော့အဒီတလထဲမှာပဲသွားပြီးလားခရီးကိုနောက်တစ်ချိန်ပြန်သွားရမယ်နော်အချိန်ကာလဖြစ်တယ်လို့ဖော်ပြထားပါတယ်နော်သွားပြီးလားခရီးကိုနောက်တစ်ချိန်ပြန်သွားရပါမယ်အဲ့ဒီလိုခရီးကိုနောက်တစ်ချိန်ထပ်သွားရတယ်လို့ရှေ့ပိုင်းမှာရှေ့ပိုင်းဆိုတာဒီလာထဲမှာမဟုတ်ဘူးเนาะဟုတ်ရှေ့ပိုင်းမှာအဲ့ဒီအခွင့်အရေးမျိုးဟာတစ်ချိန်မဲရနိုင်ပေမဲ့ရပြီးသားရှေ့ပိုင်းမှာရပြီးသားအခွင့်အရေးဟာဒီလာထဲမှာနောက်တစ်ချိန်ပြန်ပြီးရနိုင်တယ်လို့အဲ့ဒီအမိနံမမှာဘောဓုနံနဲ့အခွင့်ရှိတဲ့ပုံကိုဒီကိုเนาะအဲ့ဒီလိုအကျိုးရှိလိမ့်မယ်လို့ဖော်ပြထားပါတယ်ရပြီးသားအခွင့်အရေးပဲဒါပေမဲ့နောက်တစ်ချိန်ပြန်ရတယ်ဒီလာထဲမှာเนาะဒါပေမဲ့ယုံမှရှိအိမ်မှရှိတဲ့အခြေအကဲယုံမှရှိတဲ့အခြေအကဲတွေကြောင့်တော့စိတ်တော်ကဖြစ်ရတာတွေတော့ရှိနိုင်တယ်လို့ဖော်ပြပါရစေ။အဲ့တော့ကုသိုလ်ရေရာနေနဲ့မလုပ်တဲ့တည်းလဲဆိုတော့နော်အပြာရောင်ပိဿာကိုခင်းမီနော်အပြာရောင်ပိဿာကိုပကံပြားပေါ်မှာခင်းမယ်ခင်းပြီးတော့နော်တောက်တော်ရေဖန်ခွက်သုံးခွက်ကိုဖိုခနောက်ဆိုင်ဆံမလုပ်တယ်လို့ပေါ့နော်ဒါလိုပဲတန်းထားလဲရတယ်ဆံမတော့ဖိုခနောက်ဆိုင်လေးထားပါရစေ။နော်ဖိုခနောက်ဆိုင်ထားပြီးတော့ဖျားရှင်ကိုအဲ့ဒီပကံပြားလေးကိုကိုင်မပြီးဖျားရှင်ကိုတောက်တော်ရေချမ်းကတ်လှူတဲ့ကုသိုလ်ကိုနော်ပြုတ်လို့ရမှာဖြစ်ပါလေနော်အဲ့တော့အဲ့ဒါပြီးတော့ဒါကနေ့စဉ်နေ့စဉ်ဆောင်ရမှာနော်တောက်တော်ရေကတ်လှူတဲ့ကုသိုလ်ရှေ့ကရှေ့ကရှေ့ကနေ့နဲ့နေပြောခဲ့တာလေဒါပါပဲနေ့စဉ်ပြုတ်လို့ရမှာနော်အဲ့တော့ဒီဗောဓုနံအဖွင့်တဲ့ပုံကနော်မွေးနေ့အပစင်မွေးနေ့တိုင်းနော်နာမည်သာဗောဓုနံအဖွင့်နော်ငွေနေကကြာတာပရိဖြစ်ရင်ကြာတာပရိနေတောက်ကြဖြစ်ရင်တောက်ကြနေလောက်ပါဖြစ်ပါတယ်အဲ့တော့ကိုယ့်ရဲ့ငွေနေတိုင်းမှာပဲပလာတာတပွဲနဲ့အတူနော်ပဲပလာတာတပွဲနဲ့အတူနွားတို့တစ်ခွက်ကိုပြင်ဆင်ပြီးဖျားရှင်ကိုကတ်လို့ရမှာဖြစ်ပါတယ်နော်ဒါမိမိရဲ့ငွေနေတိုင်းမှာအပတ်စဉ်ပြုလုပ်ရမယ့်ကုသိုလ်ဖြစ်ပါတယ်နော်နောက်ကြာတာပရိနံနဲ့အမိနာမအဖွင့်ရှိတဲ့ပုံစံတွေနော်ပဖဗဗမနဲ့အစပြုထားတဲ့အမိပိုင်ရှင်တွေဖြစ်ပါတယ်။အဲအဲ့ဒီပုံကိုယ်တွေကတော့ခက်နေတဲ့ကိစ္စတွေဟာဒီလထဲမှာအလုံးကိုလွယ်လွယ်လေးနဲ့ဖြည့်ရှင်းလို့ပြီးသွားမယ်လားဖြစ်ပါတယ်တဲ့။ဒါပေမဲ့တဲ့ကိုကလွယ်တယ်လို့ထင်တာတွေကိစ္စတွေကိုတော့မပေါ့ပါနဲ့တဲ့။လွယ်တယ်လို့ထင်တာတွေကိစ္စတွေကခက်ခက်ခဲခဲပြန်လုံနေရတာဖြစ်စေနိုင်ပါတယ်တဲ့။နော်အဲ့ဒါဟာကြာတာပရင်းနန်နဲ့နာမည်ကိုအဖွင့်အမည်ပေးထားတဲ့ပုံကိုဖြစ်ပါတယ်ပဖဗဗမနဲ့စထားတဲ့အမည်ပိုင်ရှင်လေးပါเนาะအဲ့တော့အလုံးကိုင်းစီးပွားရေးအတွက်အခြေအနေကောင်းဝင်းဝင်းကောင်းတွေကတော့ရလာမှာမလွဲမသွေဖြစ်တဲ့လာတလာပါเนาะအလုံးကိုင်းစီးပွားရေးကတော့ကောင်းပါတယ်တဲ့ဒါပေမဲ့ခက်တယ်လို့ထင်တာပြီးစိတ်ပူနေတဲ့ကိစ္စတွေဟာမထင်မဲ့ပဲလွယ်လွယ်လေးနဲ့ပြီးသွားမယ်တဲ့ကြပါတယ်အေးဆေးဆေးပါအဲ့ဒီကိစ္စကငါလုတ်တက်ပါတယ်လို့ပေါ့နေတဲ့ကိစ္စဟာမထင်မပဲဒီလထဲမှာခက်ခဲတာတွေကြုံပါလိမ့်မယ်တဲ့အဲ့ဒါကိုတော့နော်စမ်းကြည့်မယ်ပြန်ပြီးသတိထားဖို့လိုပါတယ်တဲ့အဲ့ဒါဇာတာပရိနန်နဲ့အမိနာမကိုအဖွင့်ပါတဲ့အဖွင့်ထားထားတဲ့ပုံကိုယ်တွေကိုပြောတာပါအဲ့တော့ပြုတ်လို့ရမယ်ကုသိုလ်ရေရအနေနဲ့ကငွေရောင်ပိတ်ဆက်နော်ငွေရောင်ရှိတဲ့ပိတ်ဆက်ဒါမှမဟုတ်ဆက်ခုအဲ့ဒါကိုခင်းပြီးတော့နော်ပကံများမှာခင်းခင်ပြီးတော့တောက်တော်ရေသုံးခွက်ကိုเนาะပြင်ဆင်ပြီးတော့ဖျားရှင်ကိုတလတာလုံးနေ့စဉ်မပြက်เนาะလှူထမ်းပေးဖို့ဖြစ်ပါတယ်
အဲ့တော့မွေးနေ့မှာပြုတ်လို့ရမှာကတော့မိမိရဲ့မွေးနေ့ဘာနေ့လဲနော်နေ့နံဒီခုနနာမည်ပေးထားတဲ့အာနဲ့မဆိုင်တော့ဘူးနော်မိမိရဲ့မွေးနေ့တိုင်းမှာနော်ဘယာကျော်နော်ဘယာကျော်ကိုဘယာကျော်ကိုကျော်ပြီးသားဝယ်လဲရတယ်မိမိကိုယ်တိုင်ကျော်လဲရတယ်နော်ဘယာကျော်16ခုကိုတပွဲပြင်းပြီးရင်တော့နွားတို့တစ်ခွက်နဲ့ပြင်ပြီးတော့နော်နွားတို့တစ်ခွက်နဲ့ပြင်ပြီးတော့ဖျားရှင်ကိုကတ်လှူရမယ်အဲ့ဒါဟာမိမိရဲ့မွေးနေ့တိုင်းအပတ်စဉ်အာယုံမှာလှူဒန်းရမှာဖြစ်ပါလေ။နော်။ဒုတိယကတော့တောက်ကြာ။နော်နောက်တစ်ခုကတောက်ကြာ။နော်တောက်ကြာနန်နဲ့အမည်နာမကိုအဖွင့်ပေးထားတဲ့ပုံစံလေးပါ။နော်တဟဟောနော်တောက်ကြာနန်ဆိုတာနော်သီဟတို့သီသီတို့နော်နာဟန်တို့နော်ဟိန်တို့ပေါ့အဲ့ဒါကြီးနဲ့စတဲ့ပုံစံလေးပေါ့။အဲ့တော့အဲ့လိုပုံစံလေးကတော့တဲ့သူကဘလို့အကျိုးတွေရှိမလဲဆိုတော့ချမ်းမြေအိမ်အယောင်မှားအဝယ်မှားတွေဖြစ်နိုင်လို့သတိထားပါ။နော်အခုရောက်လာတဲ့18ရက်နေ့ကနေလာမယ် April 19ရက်နေ့မတိုင်ခင်ကြားထဲမှာချမ်းနေမြေတွေအိမ်တွေမွှေ့မပြောင်းနိုင်တဲ့ဖြစ်စီပေါ့နော်အဲ့ဓာရင်းဟာအယောင်မှားရောက်လာလဲမှားတတ်ပါတယ်တဲ့မိမိဝယ်ယူမယ်ဆိုရင်လည်းအဝယ်မှားတတ်ပါတယ်အထူးသတိထားပြီးလှုပ်ဆောင်သင့်တယ်တဲ့နော်နောက်တစ်ခုကသားသမီးတွေအတွေ့တဲ့တော့ကများစေတတ်တဲ့ကာလဖြစ်တယ်လို့တွေ့ရပါတယ်တဲ့နော်ဒါကတော့တောက်ကြအမည်နာမနဲ့အဖွင့်ရှိတဲ့ပုံစံလေးပါတောခများတယ်ဆိုတာကစိတ်တော့ကပူပင်မှုတွေဖြစ်ရတာပါနော်ဒါပေမဲ့သားသမီးတွေကြောင့်ဖြစ်တဲ့ဆိုးကျိုးတွေဖြစ်မယ်လို့ဟောဆိုခြင်းမဟုတ်ပါဘူးနော်အေးဆင်းဆင်းလေးတွေးစရာမလိုပဲနေရတဲ့အခြေအနေကနေသူတို့အတွက်တွေးပေးရတယ်သူတို့အတွက်ပူပေးရတယ်ဆိုတော့အခြေအနေမျိုးဖြစ်စေနိုင်တယ်လို့ဟောပြတာဖြစ်ပါတယ်အဲဒါပေမဲ့ကောင်းတဲ့အချက်တွေလည်းရှိပါတယ်သူကအလုတ်အသက်နော်စေဘွားအသက်ကိုလှုပ်တော့မယ်ဆိုရင်တော့တဲ့နော်ကောင်းမွန်တဲ့အလုတ်အသက်စေဘွားအသက်ဟာမကြမီရောက်ရှိလာတော့မှာဖြစ်တဲ့အတွက်သတင်းစကားကိုစောင့်ဆိုင်းရမှာဖြစ်ပါတယ်တဲ့ဒါပေမဲ့အခုဟောနေတဲ့လမှာတော့အလုတ်အသက်စေဘွားအသက်တွေကိုတော့လုံးဝခါရပြောင်းရွှေ့ပြီးတော့လှုပ်တာမျိုးတော့မလှုပ်ပါနဲ့အဲ့ဒီလိုလေနော်အမည်နာမမှာတောက်ကြနိုင်တဲ့အဖွင့်ထားတဲ့ပုံစံတွေကိုအဲ့ဒီလိုအကျိုးသက်ရောက်မှုတွေရှိတယ်လို့ပြောထားပါတယ်နော်အဲနောက်အဲ့ဒီတောက်ကြနိုင်တဲ့နော်အမည်ကိုအဖွင့်ထားတဲ့ပုံစံတွေအဲကုသိုလ်ရေရရာအနေနဲ့နော်ဆောင်ရွက်ရမှာကအဖြူရောင်ဖဲသားစကိုပကံပြားမှာခင်းမယ်ပြီးရင်တော့တောက်တော်ရင်ဖန်ခွက်၃ခွက်နဲ့ပြင်ဆင်ပြီးနော်အဲ့ဒီဖဲသားစပေါ်မှာတင်မယ်ပြင်းတော့ပကံပြားကိုကင်မပြီးဖျားရှင်ကိုတောက်တော်ချမ်းကတ်လူတဲ့ကုသိုလ်ကိုနေ့စဉ်နေ့စဉ်မပြတ်တလတာလုံးဆောင်ရွက်သွားမယ်တလတာကိုပြန်ပြောပါမယ်အခုလာမယ်မတ်လ18ရက်နေ့ကနေစပြီးနောက်လာ April 19ရက်နေ့မတိုင်ခင်ကိုရည်ညွှန်းတာဖြစ်ပါတယ်နော်အဲ့တော့မွေးနေ့အတိုင်းမှာမလုပ်ရမလဲဆိုတော့နွားနှုတ်ဖန်ခွက်တစ်ခွက်နဲ့ကိတ်မုတ်3ချက်နော်သူကနည်းနည်းလေးပို့တယ်နွားနှုတ်ဖန်ခွက်တစ်ခွက်ကိမုတ်3ချက်နှင်းစီပန်းအဖြူ3ပွင့်ကိုပန်းအိုတစ်လုံးပြင်ဆင်ပြီးဖျားကိုကတ်လှူရမှာဖြစ်ပါလေ။နော်။နွားနှုတ်တစ်ခွက်ကိတ်3ချက်ကဖျားကိုကတ်လှူမယ်။နှင်းစီအဖြူ3ပွင့်ကိုပန်းအိုတစ်ခုနဲ့သီးသန့်ပြင်ဆင်ပြီးဖျားရှင်ကိုပူဆော်မယ်။အဲ့ဒီကတ်လှူခြင်းပူဆော်ခြင်းကိုအပတ်စဉ်မွေးနေ့တိုင်းမှာစောင့်ရွက်ရမယ်။ဘသူတွေလဲဆိုတော့အမည်ကိုတောက်ကြနန်နဲ့အစပြုပြီးပေးထားတဲ့အမည်ပိုင်ရှင်လေးဖြစ်ပါလေ။ဒါဆိုရင်ရှင်းပြီထင်ပါတယ်နော်။အဲနောက်စနေနော်။စနေနန်နဲ့အစပြုတဲ့အမည်ပိုင်ရှင်လေးပါ။တကယ်လည်းအသုံးပြုတဲ့အမည်ဖြစ်ရပါမယ်နော်။အဲ့တော့စနေနန်နဲ့အဖွင့်ပေးထားတဲ့အမည်ပိုင်ရှင်လေးဟာအဲ့တော့မထင်မှတ်ထားတဲ့နေရာကနေငွေအမြောက်အများရလာမဲ့အချိန်ကာလဖြစ်တယ်။အဝမ်းသာစရာပဲနော်။ဆိုတော့ဟိုကိုညှော်ထားတာလည်းဖြစ်ချင်းလည်းဖြစ်မှာပေါ့လေညှော်ထားပြီမဲ့လို့ဟိုစိတ်ထမ်းမှာဇဝေဇဝါပေါ့နော်ရချင်းလည်းရမယ်မရချင်းလည်းမရဘူးလူဆိုတာတော့ဟိုရဖို့အများကြီးညှော်လင့်ကြတာပေါ့နော်ဒါပေမဲ့အဲဖြစ်ချင်းမှာလည်းဖြစ်မှာပါလို့တွေးထားတဲ့ကိစ္စကကိုကိုရှိကငွေချေးတွေအမြောက်အများရရှိလာနိုင်တဲ့ကာလဖြစ်တယ်လို့တွေ့ရပါတယ်မြုပ်နေတဲ့ငွေတွေပြန်ပေါ်လာလိမ့်မယ်တဲ့နော်ဒီလအတွင်းထဲမှာပါမြုပ်နေတဲ့ငွေတွေပြန်ပေါ်လာမဲ့အချိန်ဟာအခုလာမယ့်မတ်လ18ရက်နေ့ကနေ April 19မတိုင်ခင်အတွင်းထဲမှာဖြစ်ပါလေ။နော်။အဲ့တော့ဒါပေမဲ့တဲ့သူကချွင်းချက်တော့ရှိတယ်။အဲ့ဒီ
တလတာ29ရက်ကြာတဲ့ကာလမှာကိုယ့်ရဲ့ငွေတွေကိုကင်ပြီးသူများထဲမှာသွားထည့်တာပဲဖြစ်ဖြစ်ကိုယ့်ရဲ့စီးပွားလုပ်ငန်းထဲမှာရင်းနှီးမြှောက်နှံလိုက်တာပဲဖြစ်ဖြစ်ထဲ့ဝင်ရင်းနှီးမြှောက်ထန်တာကိုတော့ဒီ29ရက်မှာရှောင်ပါတဲ့မြုပ်နေတဲ့ငွေတွေပြန်ထွက်လာတာကိုပဲပေါ်ယူတာမျိုးကိုပဲသိတဲ့လုပ်တဲ့ချိန်ကာလဖြစ်ပါတယ်တဲ့အဲ့တော့နည်းနည်းပါးပါးလေးရင်းနှီးမြှောက်နှံထားတော့အကြောင်းမဟုတ်ပေမဲ့နော်များများဆားဆားကြီးရင်းနှီးမြှောက်နှံတာကိုတော့နော်ဒီစနေနဲ့အမိအဖွင့်ရှိတဲ့ပုံကိုယ်တွေကတော့ဒီလာမယ့် March 18ရက်နေ့ကနေ April 19မတိုင်ခင်အတွင်းထဲမှာတော့သတိထားတဲ့နေပေါ့နော်အဲ့လိုလေးတွေ့ရပါတယ်အဲ့တော့ဒါရင်နောက်တစ်ခုကအဲ့ဒါလေးကအရေးကြီးတယ်နော်အရေးကြီးတယ်ဆိုတာအဲလူကြီးပိုင်းနေထဲလူငယ်ပိုင်းနေနော်အဲ့ဒါလေးကိုပြောချင်တယ်အဲ့ဒါကဘာလဲဆိုတော့တခဲ့ကုန်နော်စနေနဲ့နာမည်အဖွင့်ထားတဲ့ပုံကိုယ်ကြီးနော်ပိုဆိုးတာကကိုနာမည်ကိုလေဥပမာဆိုကြပါစို့ကိုကနွယ်နွယ်ဆိုရင်နွယ်ကလေနွယ်နွယ်ကလေကိုစားပြုတ်ပြီးပြောတယ်သူနော်ဥပမာတင်ကလေတင်တင်ကလေဆိုတာမျိုးအခြားသူတွေကလေကိုနာမည်ကဥပမာဆိုကြပါစို့နာမည်ကအရှိကြီးပေါ့ဥပမာတင်မာဝင်းဆိုလို့ရှိရင်နော်တင်မာဝင်းဆိုရင်တင်ရလို့လည်းခေါ်ချင်ခေါ်မယ်မာလို့လည်းခေါ်ချင်ခေါ်မယ်ဝင်းလို့လည်းခေါ်ချင်ခေါ်မယ်ဒါပေမဲ့နော်လူတွေအများကကိုကိုတင်ရလို့ပဲခေါ်တဲ့သူအခေါ်ခံရတဲ့သူမျိုးဥပမာနွယ်နွယ်ဝင်းဆိုရင်ဗုဒ္ဓနဲ့စနေနဲ့တွဲထားပြီမယ်အဲသူ့ကိုယ်သူလည်းနွယ်နွယ်လို့ပြောတယ်နော်အခြားသူတွေကလည်းအဲကိုယ့်ကိုနွယ်နွယ်ရင်းလို့ပဲခေါ်တယ်စသဖြင့်ပေါ့နော်ဥပမာဆိုကြပါစို့ဒီစနေနဲ့ဟာမိမိဖာသာမိမိလည်းခံယူထားတယ်အများရဲ့ခေါ်မှုမှလည်းပါတယ်နော်စနေနဲ့ကိုလည်းအဖွင့်နဲ့အမည်နာမပေးထားတဲ့ပုဂ္ဂိုလ်ဖြစ်မယ်ဆိုရင်အဲ့ဒါလူငယ်တွေပိုတရိထားပါအခုလာမယ့်18ရက်နေ့ကနေ April 19မတိုင်ခင်မှာလူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမထင်မပဲရှုပ်ထွေးမှုဖြစ်စီနိုင်ပါတယ်အဲ့တော့လူမှုရေးဆိုတာအရန်ကျဲပြန့်ပါတယ်အိမ်တော်ရေးမှလည်းပါပါတယ်နော်အခြေရေးမှလည်းပါပါတယ်မိတ်ဆွေအပေါင်းအသင်းနဲ့ပတ်သက်တဲ့ကိစ္စတွေမှလည်းပါပါတယ်နော်ဒါကြောင့်မလို့လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေရှုပ်ထွေးစေနိုင်တယ်လို့တွေ့ရလို့နော်မိမိမှာအမည်နာမမှာစနေနဲ့အဖွင့်ပေးထားတဲ့ပုံကိုယ်တွေဟာဒေလာထဲမှာတရိပ်ထားစရာလေးတွေကအခြားသောအကြောင်းချင်းရတွေကောင်းနေတယ်ဆိုပေမဲ့အဲ့သူများကိစ္စတွေမှာကြောင်းဝင်ပြီးဖြန်းပြေးပေးတာတွေမလုပ်မိစေနဲ့ပေါ့နော်နောက်တစ်ခုလူမှုရေးကိစ္စတွေမှာလည်းအဲအရေးကြီးတာကဆုံးဖြတ်ချက်ချမှတ်အရေးကြီးတဲ့ဆုံးဖြတ်ချက်ပေါ့နော်ဥပမာကိုယ့်ကို propose လာလုပ်တယ်ကိုကဆုံးဖြတ်ချက်ချဖို့စဉ်းစားတယ်ဆိုရင်တော့နော်အဲ့ဒီအမည်ပိုင်ရှင်တွေဟာဒီလာထဲမှာဆုံးဖြတ်ချက်ချတာမျိုးကိုမလုပ်သင့်ဘူးပေါ့နော်မလုပ်သင့်ဘူးဆိုတာလူမှုရေးကိုပြောတာနော်လူမှုရေးမှာမျိုးမျိုးရှိပါတယ်အိမ်တော်ရေးနဲ့ပတ်သက်တဲ့လူမှုရေးအခြေအနေနဲ့ပတ်သက်တဲ့လူမှုရေးတငယ်ချင်းမိတ်ဆွေနဲ့ပတ်သက်တဲ့လူမှုရေးစီးပွားရေးနဲ့ပတ်သက်တဲ့လူမှုရေးလူမှုရေးဆိုတာတွေကပုံစံမျိုးမျိုးရှိပါတယ်ဘယ်ပုံစံမျိုးမှာပဲဖြစ်ဖြစ်လူမှုရေးနဲ့ပတ်သက်တဲ့ကိစ္စတွေမှာပြဿနာတွေရှုပ်ထွေးစေနိုင်တယ်လို့အမည်နာမစနေနဲ့အဖွင့်ထားတဲ့ပုံကိုယ်ကိုဖော်ပြထားတာတွေ့ရပါတယ်ဒါလေးကိုတော့သတိထားဖို့လိုတယ်လို့ဒါလေးနော်အထူးသဖြင့်ဒါလေးပြောချင်ပါတယ်အဲ့တော့အဲ့ဒီလိုအမည်နာမကိုစနေနဲ့အဖွင့်ထားတဲ့အမည်ပိုင်ရှင်တွေဟာနော်ဟိုအဲ့ဒီအားနဲ့ချက်ဆိုးချိုးတွေကို cover ဖြစ်ပြီးတော့ကောင်းမွန်တဲ့အကြောင်းချက်တွေကိုထင်ရှားစေဖို့ကုသိုလ်ရေရရာတွေပြုလုပ်ဖို့ကိုပြောလိုပါတယ်နော်ပြုလုပ်သင့်တာကတော့ကောင်းခင်ပြရအောင်အပြာရောင်တော့ဟိုအပြာရင့်နေနဲ့ပြာတွေမဟုတ်ဘူးနော်ဒါအပြာလွင်လွင်လေးနော်ဟိုကောင်းခင်ပြရအောင်ပေါ့အဲ့ဒီလိုအပြာရောင်ပိတ်ဆကိုခင်းပြီးတော့ဗကံများမှာခင်မိတော့ဘုရားရှင်ကိုတောက်တော်ကြီးကတ်လှူတဲ့ကုသိုလ်နော်တောက်တော်ကြီးဖန်ခွက်၃ခွက်နဲ့ကတ်လှူပါနော်တောက်တော်ကြီးကတ်လှူတဲ့ကုသိုလ်ကိုပြုလုပ်ပါနော်ပြီးရင်အဲ့ဒါနေ့စဉ်ပြုလုပ်ရမှာနော်တောက်တော်ကြီးကတ်လှူတာနေ့စဉ်ပြုလုပ်ပါအဲ့တော့မွေးနေ့တိုင်းကတော့မလုပ်ရမလဲဆိုတော့အပတ်စဉ်မွေးနေ့တိုင်းနော်မိမိကစနေနေ့အဖွင့်နဲ့အမည်နာမပေးထားပေမဲ့လို့နော်ကိုကဟိုမွေးနေ့ကအင်္ဂါလည်းဖြစ်ခြင်းဖြစ်မယ်နော်တနင်္လာလည်းဖြစ်ချင်းဖြစ်မယ်ပေါ့အဲ့ဒီမွေးနေ့အဲ့တော့အဲ့ဒီမွေးနေ့တိုင်းမှာအပတ်စဉ်နွားနို့တက်ခွဲ့နဲ့နှမ်းပြစ်နှမ်းယုံကိုကုကိုတပကံပြင်နော်ပြင်ပြီးတော့နှမ်းယုံကိုကုနဲ့နွားနို့ဖန်ခွက်တက်ခွဲ့ကိုမွေးနေ့တိုင်းအာယုံအချိန်မှာကတ်လှုပ်ပေးဖို့ဖြစ်ပါလေနော်အဲ့လိုကတ်လှုပ်ပေးရမှာဖြစ်တယ်အဲ့တော့ဒါကစနေအထိပြီးသွားပြီဆရာမဘာလေးကိုထပ်ပြီးတော့ပြောချင်တယ်လဲဆိုတော့ဆရာမပထမเนาะအခုမကြသေးခင်မိနစ်ပိုင်းမဲ့ရှိပါသေးတယ်เนาะဗီဒီယိုဖိုင်လေးတင်ထားပါတယ်အခုလာမဲ့တပေါင်းလာပြည့်တကက်လရဲ့ပခပလအပြည့်ပြည့်တဲ့လာပြည့်မတ်လ18ရက်နေ့မှာဆောင်ရရမယ်ဖျားငါးစုဂါထားတော့เนาะဆယ်တော်မူဂါထားတော့ကြီး ਨੇ ကုသိုလ်အလှူဒါနပြင်ဆင်မှုတွေကိုမိတ်ဆွေတို့အားလုံးကိုလှုပ်ဆင်ချင်ပါတယ်ပြုလုပ်ပါ
အဲ့ဒီလိုပြုလို့ရမယ်သူတွေဟာဘာနဲ့နဲ့အမြင်နာမဟာဘာနဲ့ရှိတဲ့ပုံကူရဲ့လို့မဟုတ်ပဲအကုန်လုံးဆောင်ရွက်တင်တယ်လို့ဆရာမအဲ့လိုလေးအကြံပြုခြင်း ਨੇ เนาะအဲ့ဒီဆယ်တော်မူဂါထာဖြစ်တဲ့ဘုရားငါဆိုဂါထာတော်ကြီး ਨੇ အဋ္ဌံဝင်ပြီးအဲ့ဒီလာပြည့်နေ့မတ်လ18ရက်နေ့မှာစည်ရင်ဆောင်ရွက်သောပုံကူတို့သည်အနည်းကင်းခြင်းဘေးရှင်းခြင်းစိတ်ချမ်းသာခြင်းနော်စေဘောဥစ္စာများတို့တက်ချင်းအချင်းအကျက်တို့ရောက်နေရသောပုဂ္ဂိုလ်များအချင်းအကျက်မှလွတ်မြောက်နိုင်ခြင်းအမှုပြတနာအဖြစ်အခြားသူတို့ကမိမိကိုနော်အမှုပြတနာအဖြစ်အခြားသူတို့ကမိမိကိုဆောင်ရွက်ရန်ကြံစည်နေခဲ့ရင်တော့အမှုပြတနာမှလွတ်ကင်းစေနိုင်ခြင်းအဆရှိတဲ့အကျိုးတွေကိုဖြစ်စေပါတယ်နော်ဒါကြောင့်မလို့အခုချိန်ကာလဆီယမကတော့မိတ်ဆွေများအားလုံးကိုဆီယမပထမဗီဒီယိုဖိုင်ပထမလိုက်မှာပြောထားတယ်နော်ဖယားငါဆိုဂါထာနဲ့လာပြင်းနေမှာပြုတ်လို့ပြမယ်နော်အဋ္ဌံအစီအရင်ကိုအသေးချပြင်ဆင်ဆောင်ရွက်သွားပါလို့ပြောချင်ပါတယ်ဟိုဆီယမလေးပြောရတာနှစ်ပိုက်ခွဲထားတယ်နော်ဟိုပြက်ခရင်နော်အားလုံးကိုပြောလိုက်ပါမယ်ဆီယမပြောနေတဲ့အခုလာပြည့်နေ့ပြက်ကြရင်လာပြည့်မဟုတ်ပါဆီယမတို့ရဲ့ကောင်းခင်ချိုနတ်ခတ်တို့တီးရှိနေမှုကိုအတိအကျတွတ်ထုတ်ပြီးလာမင်းနဲ့နေမင်း180ဒီဂရီအဖြစ်ဝေးကွာလို့လာမင်းကြီးရဲ့အလင်းရောင်အပြည့်ဝထွန်းလင်းတောက်ပနေသောလပခပလအင်အားပြည့်ဝသောနေ့ကိုရည်ညွှန်းခြင်းဖြစ်ပါတယ်အဲ့ဒီနေ့သည်မတ်လ18ရက်နေ့နေ့လယ်တနာရီနော်နေ့လေတဏှာကြီးကြော်ဖြစ်ပါတယ်နော်ဆရာမနင်းနဲ့မှားမှာဆိုလို့နော်နေ့လေတဏှာကြီး45မိနစ်နဲ့5စက္ကန့်မှာလပခပလအင်အားပြည့်ပါမယ်နော်16ရက်နေ့ဒီပြက်ကလေးလာပြည့်ဖြစ်ပါတယ်အခုပြောနေတဲ့လာပြည့်ဒီလပခအပြည့်ပြည့်တဲ့လာပြည့်ကိုရည်ညွှန်းတာဖြစ်ပါတယ်ကဲအားလုံးနော်ဆရာမရဲ့ live ဒီအခုပြောနေတာလေးကိုလည်းအထက်ထက် share ပေးပါအထထလို့ဘာလို့ပြောလဲဆိုတော့ပရမတစ်ကြိမ်ရှယ်လို့မတွေ့ရင်နောက်တစ်ကြိမ်ရှယ်တဲ့အချိန်ကြမှတွေ့သွားတဲ့လူတွေရှိပါတယ်။ဒါကြောင့်အထထရှယ်ပေးပါ။ကဲအားလုံးကိုကျေးဇူးတင်ပါတယ်။